အားလုံးမင်္ဂလာပါရှင်ဒီနေ့ညမှာတက်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူမင်းမြတ်သူရာရေးသားထားတဲ့ကမ်ဘီယာမျက်လုံးပိုင်ရှင်ရဲ့စသိမ်းပိုင်းလေးကိုတက်ဆက်ပေးမှာဖြစ်ပါတယ်။ဘိုးဆက်နောက်တစ်နေ့ကိုရောက်တဲ့အခါမှာလောင်ကစားဝိုင်းကိုတွားပြီးစံသက်ဖို့ဆုံးဖြတ်လိုက်တယ်။မနေ့စစောထရေမိုးချိုးပြီးမြူရဲကိုထွက်ခဲ့တယ်။မြူရဲကိုရောက်တဲ့အခါတိုင်းတရုတ်တိုင်းတတိုင်းရှိကြောင်းသတိပြုမိတယ်။အိမ်ဝင်းရှိမှကြီးမားတဲ့တရုတ်နေုပ်ကြီးရှိလေတယ်။တရုတ်နေုပ်ကြီးကိုကျင်းနေနဲ့ပြုတ်လောက်ထားတယ်။ထိုတရုတ်နဲ့ကြီးဟာ36ကောင်တိုင်းကိုမဆားတယ်လို့ဆိုတယ်။36ကောင်တီးဆိုတာတရုတ်တိုင်းကနေစဉ်ပေါက်ကောင်တကောင်ကတိပါအိတ်ထဲမှာထည့်ပြီးတရုတ်နှယုတ်ကြီးရှိမှာတိုင်မှာချိတ်ဆွဲထားတယ်။မြို့ပေါ်ရှိ36ကောင်ထီထိုးလို့သူတွေကတကြက်ကစားပြီးတော့ထိုးကျင်တယ်လို့ထိုးခွင့်ရှိတယ်။ထိုးသားတွေထိုးတဲ့အယုံနဲ့တရုတ်တိုင်းတင်လာတဲ့ပေါက်ကောင်တူရင်ထီပေါက်တယ်။ထီပေါက်တဲ့အခါတကြက်ဖိုးထွန်းရင်24ကြက်ရောရတယ်။တရုတ်တိုင်းရထိုးသားတွေရိုးရိုးမထိုးစေပဲနေ့စဉ်အတိတ်တစ်ခုပေးလေးရှိတယ်။သို့တော့တရုတ်တိုင်းပြည့်ရဲ့အတိတ်တွေကထိပွင့်တဲ့အခါမှာလွဲနေလေးရှိတယ်။ညီတို့မဖြစ်စေထိုးသားတွေကတရုတ်တိုင်းပြည့်ရဲ့အတိတ်တွေကိုတနေ့ကုန်စဉ်းစားပြီးစိတ်ကူးပေါက်ရအောင်ထိုးလေးရှိတယ်။ဘိုးဆန်စိတ်အားထက်သန်စွာနဲ့36ကောင်ထိပွင့်ရာတရုတ်အိမ်လေးကိုထွက်လာခဲ့တယ်။ဘိုးဆန်စိတ်လှုပ်ရှားစွာနဲ့တရုတ်နေုပ်ကြီးရှိမှချိတ်ဆွဲထားတဲ့ကတိပါအိတ်ကိုကြည်လိုက်တယ်။အယုတ်ကိုမှန်းဆရှိရဲ့။သို့တော့သူ့ရဲ့အာယုံထဲမှာဝူတဝါပဲမြင်တွေ့ရတော့စိတ်သက်သာသွားတယ်။ကတိပါအိတ်ဆွဲထားတဲ့ဝက်လုံးတိုင်အမျိုးခံမှန်ပြီးမိမိအရက်နဲ့မိကြောင်တွေ့ရတယ်။ဝက်လုံးတိုင်အောက်ကိုသွားပြီးကတိပါအိတ်ကိုလက်နဲ့ထိကြည့်ရဲ့။ထိုအခါနည်းနည်းမလန့်မကန့်ဖြစ်နေရကြောင့်ခြေပြားထောက်လိုက်ရတယ်။ဘိုးဆန်ရဲ့လက်သံအားကတိပါအိတ်နဲ့ထိကလိုက်တာနဲ့ကတိပါအိတ်ထက်အရာမြင်တွေ့လိုက်ရတယ်။သူစိတ်လှုပ်ရှားသွားတယ်။ဒီနေ့ထိပွင့်ပွဲမှာငါ့ကိုဖွင့်မှာဖြစ်ကြောင်းရိစားမိလိုက်တယ်။ဘိုးဆန်စိတ်လှုပ်ရှားစွာနဲ့ကြောက်တဲ့မမရေးထားတဲ့အတိတ်ကိုဖတ်ကြည့်တော့ဝေတန္တရာစက်တော်ရဲ့စာသားကိုရေးသားထားတယ်။ဝေတန္တရာမင်းသားပင်လယ်မှာတင်းမော့ပြတ်ထားကြောင်းငါ့ရုပ်ကိုအတိတ်ပေးထားသလားမသိ။မိမိမှာရှိသမျှငွေကိုငါ့ရုပ်မှာပုံအောင်ထုတ်ရင်တော့တရုတ်တိုင်းတစ်ခုလုံးတုံ့နှုတ်သွားနိုင်တယ်။ဒါကြောင့်ဆယ်ချက်ကိုပဲထုတ်လိုက်တယ်။ညနေဆောင်တဲ့အခါမှာတရုတ်တိုင်းရှိကိုသွားဆောင်လျက်ဆောင်နေတဲ့လူအုပ်ကြီးကလည်းမနေဘူးတရုတ်ကြီးကပြုံးရွှင်တဲ့အမူအရာနဲ့အားလုံးကန့်ကောင်းပါစေလို့ယူပြီးဝက်လုံးတိုင်းမှာချိတ်ဆွဲထားတဲ့ကတိပါအိတ်ကိုချလိုက်တယ်တရုတ်လက်ကိုကတိပါအိတ်ရောက်တဲ့အခါမှာထိုးသားတွေမျက်တောင်မခတ်ကြည့်နေကြတယ်တရုတ်ကြီးလက်ထဲမှာငါးရုပ်ပါရှိတော့ထီပေါက်သူတွေကဝမ်းသာအားရအောင်ဟစ်ကြတယ်ဘိုးဆန်ထင်ထားတဲ့အချိန်မှာငါးရုပ်ဖြစ်နေကြတော့ဝမ်းသာသွားတယ်မိမိနှစ်ပေါင်းများစွာအပင်ပန်းခံပြီးကျင့်စဉ်ကိုလေ့ကျင့်ရကြုံနှက်ပြီးရွှေလိုချင်ရွှေဖြစ်ရမယ်ငွေလိုချင်ငွေဖြစ်ရမယ်ညီမပြည့်အရရရှိလောင်ကစားဝိုင်းရှိတဲ့နေရာကိုသွားပြီးပတ်စံရှာရမယ်မိမိမှာရှိတဲ့အစွမ်းအစားနဲ့ဆိုရင်ပတ်စံမျိုးထားစရာတော့ရှိမှာမဟုတ်ဘိုးစံသူ့ဘဝနောင်ကိုတွေးပြီးစိတ်အားတက်ကြမိရဲ့တရုတ်တိုင်းကဆိုင်ရှင်လူရဘိုးစံကိုစာအိတ်နဲ့ထိတာနဲ့ငွေ240ကိုပေးပြီးအိမ်မက်အရာထိုးတယ်ထင်တယ်။ဒီနေ့ရောရတဲ့ထဲမှာအများဆုံးပဲ။နောက်လဲပေါက်ပါစေလို့ဆုတောင်းပေးလိုက်တယ်။ဘိုးဆန်ငွေ240ကိုယူပြီးပေါင်မုန့်ဆောင်ကိုပြန်ခဲ့တယ်။ထိုခက်ကငွေ240ကျားရွှေ30သားဝင်နိုင်တဲ့ပမာဏဖြစ်တာကြောင့်ညပြလာတယ်လို့ဆိုနိုင်တယ်။ဘိုးဆန်ငွေစက်ကူတွေကိုနှမ်းရှောင်းရင်ခုတော့လဲပတ်စံရှာတာလွယ်လိုက်တာ။ကဘာပေါ်မှာဘယ်နေရာမှမစိုးငါအဲ့အတွက်ပတ်စံရှာရလွယ်သွားပြီ။ငါတထိပ်ဖြစ်တော့မှငါလူလူစပူမှရှိသေးလားလို့ကြွေးကြော်လိုက်လေ။နောက်တနေ့တရုတ်တိုင်းကိုသွားပြီးအနာရရှိခဲ့ရင်နှစ်ရက်စတာအနာရရှိရဲ့မိမိရဲ့ကံကြမ္မာကိုအများအံ့ဩကြမယ်။သုံးရက်စတာအနာရရင်တော့မဟာကံထူးခြင်းလို့ယူဆကြမယ်။ထူးခြားတဲ့စွမ်းအင်ကိုလူတွေသိသွားလို့ရှိရင်ကြော်ကြားလာလိမ့်မယ်။ဒီလိုကြော်ကြားလို့ရှိရင်လောင်ကစားတိုင်တွေကမိမိကိုရှောင်ရှားလိမ့်မယ်။ဘိုးဆန်အဲ့လိုတွေ့တော့ရင်စင်ချင်းမိရဲ့။အတန်ကြာစဉ်းစားပြီးတော့နီလန့်တစ်ခုရရှိရဲ့။ထိုနီလန့်အရာလောင်ကစားပွဲတွေမှာလူတွေတတိမပြုတ်မိစေဖို့60ရာခိုင်နှုန်းပဲအနိုင်ယုံကစားဖို့ကြံစီရယ်။သူဟာတရားဖို့ကစားမယ်လို့ကြံရွယ်ထားရယ်။40ဖို့အရှုံးခံပြီး60ဖို့အနိုင်ယုံဖို့ဖြစ်တယ်။တနည်းအားဖြင့်တော့ပုဂ္ဂတိကနဲ့အနိုင်ယုံကစားဖို့ကြံစီရယ်။သူဟာနောက်တစ်နေ့ကိုရောက်တော့တရုတ်ထောင်ကိုသွားပြီးကတိပါအိတ်ကိုစန်းခိုင်ကြည့်ရယ်။ကတိပါအိတ်ကရှိပေါက်ကောင်မှာဝက်ဖြစ်နေရယ်။ဝါသနာအိုးတွေကတော့လွန်ခဲ့တဲ့ရက်ကဘိုးဆက်အနိုင်ရထားတာကြောင့်အထင်ကြီးကြတယ်။သူတို့ကဘိုးဆန်ထိုးတဲ့အကောင်ကိုထိုးဖို့အနီးမှာရစ်ဝဲနေတယ်။တချို့မျက်နှာချူသွေးပြီးမေးမြန်းကြတယ်။ဘိုးဆန်ကတရုတ်တွေရဲ့ပေါက်ကောင်မှန်ကိုသိပြီမဲ့
လက်ရုပ်နဲ့ငါရုပ်ကိုတဆဲဘူးထိုးလိုက်တယ်။မြို့သူမြို့သားတွေကတော့လွန်ခဲ့တဲ့နေ့ကဘိုးဆန်ရဲ့ကံကြမ္မာကိုယူပြီးလိမ့်နဲ့ငါလိုက်ထိုးကြတယ်။ထိုနေ့ညနေထိပ်ဖွင့်တဲ့အခါမှာဘိုးဆန်မြင်တယ်လို့ဝဲရုပ်ကိုပဲပေါက်ကောင်ဖွင့်တယ်။မြို့သူမြို့သားအများစုဟာဘိုးဆန်ရဲ့အကောင်ကိုထိုးလျာဒုက္ခရောက်ကြတယ်။နောက်တနေ့မှလည်းပေါက်ကောင်မှာလိမ့်ဖြစ်ကြောင်သိပေမဲ့အကောင်လွှဲပြီးထိုးလိုက်တယ်။အတူခိုးပြီးလိုက်ထိုးလေရဲ့ညနေဆောင်တဲ့အခါမှာထိုးသူတွေရှုံးကြတယ်။ဒီလိုနဲ့ဘိုးဆန်ဟာမိမိအနာရတဲ့ငွေတွေရဲ့40ရာခိုင်နှုန်းဖြစ်တဲ့ငွေ100နီးပါးအရှုံးခံပြီးထိုးလိုက်ပြီးရင်တော့လောင်းကစားဝါးမသွားဘဲနေလေရဲ့။ဒီမျိုးလေးမှဆက်နေလို့ရှင်လဲသူတစ်ပါးရိတ်မိမှဆိုးလေရဲ့။ထိုးနောက်ဘိုးဆန်ကပေါမုတ်ဆိုင်လေးကိုပိတ်ပြီးမြို့ဝထွက်ခွာလာခဲ့တယ်။ထီဆိုင်ကြီးကိုကြောခိုင်းထွက်ဖို့ကြံပြီးမှနေစဉ်စားလေးရှိရဲ့ထမင်းဆိုင်လေးကမုတ်ဆိုးမှတင်တင်းဆွေမင်းကလေးကိုမြင်ရတယ်။သူဟာစိတ်သဘောထားကောင်းပြီးသူ့ရဲ့ယောက်ျားဓမြတ်တက်ပြီးတည်ဆုံးသွားတာတင်တင်းကပိုးဆောင်မြင်တဲ့အခါမှာပြုံးရှင်တဲ့အမူအရာနဲ့ဘယ်အကောင်ထိုးရမှမသိဘူးကိုပိုးဆောင်အကြံပေးပါအောင်တင်တင်းမှာပါဓမြတ်ငွေကိုလိမ့်မှာပဲပုံအောင်ထိုးပေးလိုက်တော့ကျုပ်ကစေတနာနဲ့ပြောတာတကယ်ပြောရလားရှင့်ကိုယုံမြော်အကုန်ထိုးလိုက်ပြီလို့ပြောရတင်တင်းပေါက်မှာပါတင်တင်းရဲ့ထမင်းဆိုင်မှာသုံးနှစ်လုံးလုံးစိတ်ချမ်းသာတာစားတော့ခွင့်ရတဲ့အတွက်ကျေးဇူးတင်တယ်လို့ပြီးတော့ကျေးဇူးဆက်တယ်လို့သဘောထားပါလို့ပြောရင်တင်တင်ကိုကြောက်ခံပြီးထွက်ခွာလာတယ်။ဘိုးဆန်လေစိတ်ကိုသွားပြီးငပြောသေးပြီတင်လာတဲ့တမန်ကြီးနဲ့လေကြောင်လိုက်ခွင့်တောင်းလေရလေတကြီးကအခါချင်းငွေမစူတလောက်တောင်းလေရ။သူဟာတမန်ကြီးနဲ့လိုက်ပါလာရင်အနာဂတ်ခရီးကိုစဉ်းစားနေရတယ်။ညရောက်တဲ့အခါမှာငပြောသေးတမန်ကြီးကရွာတရွာနားရှိလေစိတ်ကိုစိုက်ကပ်လေရ။ဆိုင်းတန်ပုံတန်တွေကြားတာကြောင့်ပွဲကင်းရှိရလို့ဆိုပြီးလေပေါ်ကလူတွေတွားကြတယ်ဘိုးဆန်လည်းထိုအရက်ကိုမှန်းဆပြီးရှောက်လာတယ်မကြမီပွဲကင်းရှိရာကွင်းပြင်ရိုရောက်ရှိလေရပွဲစရံမရောက်တဲ့အခါမှာကစားဝိုင်းတွေတွေ့ရတယ်ကစားဝိုင်းတွေမြင်တော့ဘိုးဆန်စိတ်လှုပ်ရှားသွားတယ်ဒီကစားဝိုင်းတွေဟာတကြီးမင်းရဲ့အမိတော်နဲ့ကျင်းပတဲ့ကစားဝိုင်းတွေနီးအနားရွာတွေကကစားသမားတွေစိတ်ဝင်တစားကစားကြတယ်မြေပေါ်ရှိကတ်ထုပြားပေါ်မှာအကွက်တွေရေးဆွဲထားပြီးထိုအကွက်ထဲမှာကြက်ရုပ်ဝက်ရုပ်ငကားရုပ်တွေရေးဆွဲထားတယ်။လောင်းကစားဝိုင်းတိုင်ကမှောက်ထားတဲ့တောင်းထဲမှာအန်စာသုံးလုံးထည့်ထားပြီးတောင်းအောင်မြေပေါ်မှာလှုပ်ရမ်းပြီးအန်စာတွေကိုခောက်တယ်။ထိုးသားတွေကမြေပေါ်မှာရေးဆွဲထားတဲ့အကွက်တွေမှာစိတ်တိုင်းကြထိုးကြတယ်။ထိုးသားတွေစိတ်ကြိုက်ထိုးပြီးအခါမှာတိုင်ကပောက်ကောင်ဖွင့်မယ်လို့ဩပြီးတောင်းအောင်ဖွင့်လိုက်တယ်။တောင်းထဲရှိအန်စာတွေမှာကြက်ဝက်ငကားတို့ပြလိုက်ရဲ့။ထိုးသားတွေကမမြုပ်ထိုးတဲ့အကောင်တွေနဲ့ကညင်အလျော်ရတယ်။လွဲချော့တဲ့အကောင်တွေကတော့ဒိုင်းကစားတယ်။ဘိုးဆန်တောင်းအရှိမဝင်ထားမီတောင်းအောင်အာယုံပြုတ်ကြည့်ရဲ။မတိမတာတောင်းအောင်ထိကမီပြန်ချလိုက်တယ်။ဘိုးဆန်တောင်းအောင်ကန်လိုက်တာနဲ့အန်စာတုံးတွေကိုမြင်လိုက်ရတယ်။အန်စာတုံးသုံးလုံးကိုမြင်မိမဲ့ရှည်ဆုံးပွဲဖြစ်တာကြောင့်နှလုံးအစားခံပြီးတလုံးထိုးလိုက်တယ်။ဒိုင်းလို့သူဟာထိုးသားတွေအားလုံးပြောင်းဆောင်ပြီးတောင်းယူဖွင့်လိုက်တယ်။ထို့အခါဘိုးဆန်မြင်တယ်လို့ဖြစ်လေ။ဒိုင်လို့သူကစိတ်အားတက်ကြွစွာနဲ့ဟောဒီမှာနှကားကိုတမူးရော်ပြီးကျန်တဲ့ဝက်ကိုတော့စားတယ်။လက်ကိုလည်းတမက်ရော်ပြီးဗျ။ဘိုးဆန်ထိုးပိုင်းမှာတလဲပြီးတလဲနိုင်တလဲရှုံးတလဲကစားရင်မသိမသာအနာယူခဲ့တယ်။အတန်ကြောင်ကစားပြီးတော့တော်ပြီဗျာကျုပ်စိတ်မပါတော့ဘူးဆိုပြီးနောက်တစ်ဝိုင်းကိုကူးလေ။ညစ်အတော်နဲ့တော့မှလောင်းကစားတော့ရက်ပြီးတန်ပန်ရှိအောင်ပြန်လာတယ်။ထိုတညရဲမှာပဲငွေ40အနာရလာရာရွှေရင်ကနှစ်ပြားစာပဲဘိုးဆန်နောက်တနေ့မနေ့လှိထွက်မယ်ဆိုတော့ဖျားပွဲမှာပြောတာကြောင့်မလိုက်လူကြောင့်ပြောတယ်ဘိုးဆန်ကဖျားဘူးတွေစုပြောင်းပြီးတဲလေးရှိရဲ့ဇယက်ကြီးမှာသွားတဲတယ်ဖျားဘူးတွေစုပြောင်းပြီးတဲတဲ့ဇယက်မှာတဲရင်ဘိုးဆန်ကတော့မိမိမင်းကျင်တွေအောင်မြင်တာကြောင့်ပျော်ရွှင်ပြီးတော့စိတ်အားတက်ကြွနေရဲ့လွယ်အိတ်ထဲမှာလဲငွေတွေကတနေ့တစားတိုးပွားလာပြီသုံးညကစားပြီးတဲ့အခါမှာအနည်းဆုံးမျိုးတက်ပြီးတောသားရီဝဲလေးရှိရဲ့ရွှေစာရလက်ကောက်နှစ်ကွင်းနဲ့ဆွဲကြိုးတစ်ကောင်ဝယ်ယူလိုက်တယ်။အဲ့လိုဝယ်ယူရခြင်းမှာမိမိမှာပတ်စံတော်ကြီးဖောင်းကနေအများတန်တရားမဝင်အောင်ဖြစ်လေတယ်။ဘိုးဆန်ဖျားဘွက်ကျင်းမာအရင်မှာရှိရလုံးနေပြီးလောင်းကစားဝိုင်းနေမှာပဲအချိန်ကုန်လေတယ်။ဖျားဘွက်ပြီးတဲ့အခါမှာတော့ထိုအရက်ကခွာခဲ့လေတယ်။ထို့နောက်မိမိရွှေဝယ်ရာမြို့လေးမှာ36ကောင်ထီကိုအကြီးကျယ်လုပ်တဲ့ဒိုင်းနှစ်ဒိုင်ရှိရဲ့သူမျိုးလေးမှခဏနေပြီးထီဆိုင်ကြီးမှလောင်းကစားဖို့ကြံစီရဲ့ဒီတိုင်းသာဆက်ကစားနေရင်တော့တစ်နှစ်အတွင်းမှာတတိဖြစ်တော့မှသေးကြတယ်
လောဘအတက်နိုင်ဆုံးထိမ့်ပြီး36កောင်ထိဆိုင်20ရောလှည့်ပြီးထိုးနေလျက်ပြီးရင်မြို့ပြန်ဇေယျပြက်ကြီးမှာအိတ်ဆက်တယ်မိမိဝယ်ယူထားတဲ့ရွှေစုရွှေစားတွေကိုဇေယျပြက်ကြီးအနောက်ရှိမြေကြီးထဲမှာအိုးတစ်လုံးနဲ့မြုပ်နှံထားလျက်ဘိုးစံထိုးမြောက်ထောက်ခွာပြီးရင်နောက်နေဆက်မြို့တွေမှာလောင်ကစားဝါးများစွာရှိချောင်းတည်ရတယ်ဒါကြောင့်ကားရစီကိုကားကြုံလိုက်တယ်နေဆက်မြို့လေကိုရောက်ရင်တိုင်းရင်သားတွေတောင်မကတရုတ်လူမျိုးတွေကိုလည်းမြင်တွေ့ရတယ်လေးကောင်ကျင်းဝိုင်းနေမှာလှဲ့လေပြီးကစားလျက်အဲ့လိုကစားရမှာလောဘစိတ်ကိုထိမ့်ပြီးကစားတာကြောင့်ပိပိနဲ့အနာယူကစားနိုင်တယ်ဒီလိုနဲ့မြမပြေအနှက်လိုက်လေပြီးလောင်ကစားလို့ရတဲ့ငွေချေးတွေနဲ့ရန်ကုန်မြို့ကြီးမှာအိမ်ကြီးတစ်ဆောင်ဝယ်ယူတယ်ရရှိတဲ့ငွေချေးတွေကိုလည်းဖမ်းမှာအပ်ထားလျက်ပိုးစံချမ်းသာစွာနေနိုင်ပေမဲ့မိမိရဲ့အဆန်ကိုလှုပ်ဝှက်ထားလိုတာကြောင့်သူ့ရဲ့အိမ်ကြီးမှာထမင်းကျက်မိမကြီးတယောက်နဲ့သူမိမရဲ့တမျိုးတော်အိမ်တန်ရှင်းရေးအတွက်ငားရန်ထားတယ်။ထမင်းကျက်သားမကအေးဆေးစွာနေထိုင်ပြီးဆက်စုတတ်သူတွေမဟုတ်တော့ဘိုးဆန်အတွက်အဆင်ပြေလာတယ်။သူရဲ့လှုပ်ဝှက်တဲ့ခြင်းစဉ်တွေကိုပြန်လည်လေ့ကျင့်ခြင်းမရှိတော့ဘူး။ဒီလိုနေရင်တောင်ပြုံးပွဲရသည့်အချိန်ကိုရောက်တော့တောင်ပြုံးတဲ့ပွဲကိုသွားလူစိတ်တွေဖြစ်ပေါ်လာတယ်။ဘိုးဆန်တောင်ပြုံးပွဲတော်ထွက်ခဲ့လေရဲ့။ဘိုးဆန်မိမရှာရင်ညာမွေးပန်းတဲ့တရင်ကိုချားလေရာညာမွေးပန်းရင်စင်ရဲနယ်ပသွားပြီးတဲလီထိုးပြီးချိုးတက်တဲ့နေသားကြားရတယ်။ညာမွေးပန်းရမိမိပေါ်မှာကျေးဇူးရှိလို့ခယူနာဖြစ်မိတယ်။ကဲမပေးလို့တဲ့ဆန္ဒဖြစ်ပေါ်လာတယ်။ဒါကြောင့်တောင်မြုံပွဲတော်လာပြီးဖွင့်လက်တဲ့36កောင်ထီစာယူသွားပြီးမိမိရဲ့အစွမ်းနဲ့မှန်းစာပြီးဝယ်ယူခဲ့တယ်။36កောင်ထီစာရဲ့ငါးဆိုင်ဟာပောက်ကောင်တွေဝယ်ယူပြီးလက်မှတ်တွေကိုကလေးငယ်တယောက်ကတဆင့်ညာမွေးပန်းစီကိုပို့ဆောင်လိုက်တယ်။ညာမွေးပန်းရတော့အမည်မသိလူတယောက်ပေးတဲ့ချီလက်မှတ်ငါးဆောင်အံ့ဩစွာကြည့်လေရဲ့တစောင်းဆယ်ချက်ဖူးတန်မှုရှိတာကြောင့်ဒီလောက်တန်မှုကြည့်ရဲ့လက်မှတ်တွေကိုဘသူအမြပို့လိုက်တယ်လဲလို့တွေးတော့နေရဲ့ဒီလိုနဲ့ထီပွင့်တဲ့အခါမှာဒိုင်အသီးသီးမှာညာမွေးပန်းရဲ့ထီလက်မှတ်တွေပောက်ကောက်ဖြစ်နေရကြောင့်မယုံနိုင်အောင်ဖြစ်ပြီးညာမွေးပန်းစီကိုဝမ်းတာအရာပြန်ပြေးကြတယ်သူရဲ့ထီလက်မှတ်တွေအားလုံးပေါက်နေကြကြာတော့ဝမ်းတာအရာနဲ့အော်ဟစ်ပြီးကောက်ခုံလေရတယ်မြည်တော့ပင်ဖြစ်စေညာမွေးပန်းရောသူကိုယ်ကိုယ်ရဲ့ကိုတော်ရီကမားဆလိုက်တာဖြစ်တယ်လို့ပြောစမှတ်တွင်သွားလေရဲ့ဒီလိုနဲ့ညာမွေးပန်းရာဘိုးဆန်ရဲ့ကြေးစုကြောင့်စီးပွားရေးပြန်လဲချောင်းလဲသွားတယ်။နှစ်ယုံကြည်သူတွေကညာမွေးပန်းချမ်းသာလာခြင်းမှာကိုတော်ရီရဲ့မားဆမှုကြောင့်ချမ်းသာလာတယ်လို့ယုံကြည်ပြီးညာမွေးပန်းကိုကိုးကွယ်ကြတယ်။ဘိုးဆန်တောင်ပြုံးရွာပြန်လာပြီးတဲ့နောက်မန္တလေးမြို့ပါဝင်ခြင်းလောင်ကစားဝအမျိုးမျိုးမှာကျင်လဲခဲ့တယ်။သူ့ရဲ့အစွမ်းကြောင့်ပတ်စံရှာရတာမှာလွယ်ကူလာတယ်။တနေ့တော့ဘိုးဆန်ဟာနေမျိုးလေးတစ်မျိုးရှိပွဲစည်းရုံရောက်ရှိသွားလျက်ပွဲစည်းရဲ့အဆုံးမှာစက်ကပ်ရုံရှိရယ်စက်ကပ်ပွဲပြနေရာနှစ်ညရှိပြီလို့သိရတယ်စက်ကပ်ကြည့်ဖို့အတွက်လက်မှတ်ဝယ်ပြီးတော့ဝင်ခဲ့လျက်စက်ကပ်နဲ့မျက်လက်ဆက်ဆံပူပေါင်းပြတာရုံရယ်ဝင်လာခဲ့တယ်စက်ကပ်အဖွဲရဲ့ပြကွက်တွေကိုကြည့်ရှုရင်ကောင်းကင်ဘာကစားတဲ့ပြကွက်ကိုကြည့်ရှုရတယ်ကောင်းကင်ဘာပြတာသူတွေဟာမောင်ပါတူနဲ့မောင်ပါတူဆိုတဲ့အမွှာညီကိုဖြစ်လျက်ဘိုးဆန်သူတို့နှစ်ယောက်ရဲ့ပြကွက်တွေကိုကြည့်နေစမှာခေါင်းနဲ့မိုက်ခနဲဖြစ်သွားပြီးညီကိုနှစ်ယောက်အနက်မောင်ပါတူဟာကောင်းကင်ဘာကစားရာမှာအပန်နဲ့ကြီးနဲ့ညီပေါ်ပြုတ်ကျသွားတယ်လို့မြင်ရောက်လိုက်တယ်။သို့တော်လက်တွေ့မှာတော့ညီကိုနှစ်ယောက်ဟာတွဲဘက်ညီနဲ့ပြသနေရောမယ်။ကောင်းကင်ဘာပြကွက်ပြီးဆုံးတဲ့အချိန်သူတို့ညီကိုနှစ်ယောက်ဘေးမတည်ရမခပဲပြသသွားနိုင်တယ်။ညီကိုနှစ်ယောက်ရဲ့ပြကွက်တွေပြီးဆုံးတဲ့အခါမှာတက်မအောင်ချနိုင်တယ်။ကောင်းကင်ဘာပြရင်ထိုညီကိုနှစ်ယောက်ညီတို့အနေနဲ့မကြုံတွေ့ပေမဲ့မောင်ပါတူမြေပေါ်ပြုတ်ကြပြီးတွေးတန်ရရဲ့ဖြစ်သွားရရှုခင်တော့မိမိအာယုံထဲမှာရှင်းလင်းစွာမြင်တွေ့လာရတယ်။စက္ကပ်အဖွဲ့ပြီးတဲ့အခါမှာလူတွေပြန်သွားပြီးမဲ့စက္ကပ်ရုံအနာဝင်လာတယ်။စက္ကပ်အဖွဲ့တာဝန်ရှိသူကဘိုးဆန်ကိုတားဆီးတဲ့အခါမှာမောင်ပါတူညီကိုနဲ့တွေ့လို့ကြောင့်ခွင့်ထောင်းလိုက်ရဲ့။သူတို့ကဘိုးဆန်ကိုအနာယူနေညီကိုစီကိုခေါ်သွားလိုက်ရဲ့။ကျုပ်တို့ညီကိုနဲ့ဘာလို့တွေ့ကျင်တာလဲ။ကျုပ်ခင်ဗျားတို့ညီကိုနဲ့လာတွေ့ရာကောင်းကင်ဘာကစားရင်အန်တရတွေ့နိုင်လို့လာပြီးတတိပေးတာပါ။ဘာများလဲလို့ခင်ဗျားမိသားမင်းရေခင်းပြနေရအောင်။ကောင်းကင်ဘာကစားတယ်ဆိုတာအသက်အန္တရာယ်ရင်းပြီးလောက်ရတာလူတိုင်းသိတယ်။ခင်ဗျားပြောမှမဟုတ်ဘူး။ဒါပေမဲ့ကျုပ်တို့ညီကိုကကောင်းကင်ဘာကစားဖို့မွေးဖွားလာတဲ့သူတွေဘယ်တော့မှအန္တရာယ်မဖြစ်ဘူး။ကျုပ်ရဲ့အာရုံထဲမှာထင်ထင်ရှားရှားမြင်နေရတာပါ။ကျုပ်အရင်ဒီလိုတစ်ခါမှမဖြစ်ဘူးပါဘူး။မောင်ပါတူမြေပေါ်ပြုတ်ကြတာထင်ထင်ရှားရှားမြင်ရပါတယ်ထို့အခါမောင်ပါတူဆိုသူကဒေါသတစ်ချိန်နဲ့ဟဲ့လူတော်စံ
နမိတ်မရှိရည်လားပြောနေရဲ့မြမပြီမှာကျုပ်တို့ညီကိုထက်ကောင်းကင်မှာကျွမ်းတဲ့သူမရှိဘူးကျုပ်တို့ကဘာလို့ပြုတ်ကြရမှာလဲကျုပ်ရင်ထဲမှာရှင်းရှင်းလင်းလင်းမြင်ရတဲ့အာယုံတစ်ခုစိုးရိမ်ပြီးတော့ပြုတ်ပြတာပါဒါပေမဲ့ကျုပ်ရဲ့နှစ်ပေါင်းများစွာကျင့်ကြင်လာတဲ့အကျင့်အကြံတစ်ခုကြောင့်ထူးခြားတဲ့စွမ်းရည်တစ်ခုပိုင်ဆိုင်ပါတယ်ဒါစွမ်းရည်ပဲပမာကျုပ်တို့လာလိုက်မှမကြိုးစားနဲ့ထွက်သွားစမ်းကျုပ်မှရှိတဲ့အစွမ်းဆိုတာမျိုးလုံးနဲ့မကြည့်ပဲညင်နိုင်တဲ့အစွမ်းတတိတစ်ခုပါဒါမင်းတို့ညီကိုရဲ့ကံကြမ္မာနဲ့ဘာမှမဆိုင်ပါဘူးကျုပ်သွားပါတော့မယ်လို့ပြောပြီးထွက်ခဲ့လေရဲ့စက္ကရုပ်အပြုံရောက်တဲ့အခါမှာဖဲပေးရင်လို့ရည်တာပဲဖဲထုတ်လေးတစ်ထုပ်ရှိမှထိုင်နေရဲ့ဂျူအဖိုးကြီးတယောက်ကိုမြင်လာရတယ်ဂျူအဖိုးကြီးကပြုံးရွှင်တဲ့အမူအရာနဲ့ကောင်းကင်ဘာကစားညီကိုနှစ်ယောက်ကမမတ်ရိုင်းပြောပြီးမောင်းထုတ်လိုက်ပုံပဲခမည်းကဘလို့လုပ်ပြီးတော့တည်ရလဲပညာမျက်စိနဲ့ကြင်သိနိုင်တာပေါ့ကောင်းကင်ဘာညီကိုနှစ်ယောက်ရဲ့အနှိမ့်ထိုင်အောင်နေရောကျုပ်ရဲ့ဖဲချက်လေးရလဲပြောပြနေရလေဖဲရီနဲ့ကဘီရင်ကြည့်လို့ရလို့လားဖဲရီနဲ့ဘီရင်ကြည့်လို့ရတာနှစ်ပေါင်းထောင်ချီကြာခဲ့ပြီမောင်ရအခုမှအိမ်မက်မက်နေရလားလွန်ခဲ့တဲ့ရက်ကညီကိုနှစ်ယောက်တည်းကမောင်ပါတူဆိုရလို့ဟာကျုပ်ရဲ့ဖဲပေတွေလှောင်ပြောင်တော်ရပြီလားကြည့်ခဲ့တာကျုပ်ကရိုးရိုးတသားပဲသူ့စကားတခုပြောခဲ့တယ်ကောင်းခင်ပါပြရင်ညီပေါ်ကိုဇောက်ထိုးကြပြီးသေးလိမ့်မယ်လို့ဟမ်ဖဲပေတွေကလည်းဒီလိုတုတ်ခတ်ရမယ်လို့မြင်နေပေါ့တေးကြရဲ့လားတိတ်ပြီးတေးကြတာပေါ့ဖဲချက်တွေရဘယ်တော့မှမူတာမပြောဘူးဒါပေမဲ့အဓိကတော့ဖဲချက်ကိုပါစားနေသူကအရေးအကြီးဆုံးပဲပါရမီမရှိတဲ့သူတွေကရင်တော့အမှန်တရားကိုပြောမှာမဟုတ်ဘူးတုတ်ကလည်းဘယ်ရင်လုတ်ပေးပါလားခမရဲ့ဖဲပေးရောစိတ်ဝင်စားသွားပြီမောင်ရုပ်ကြုတ်ပေးရင်ကြည့်ပေးပါမယ်ပိုးဆန်ကဖဲထုတ်ကိုချိုးပေးလိုက်တယ်ဂျူအဖိုးရအပေါ်ဆုံးကဖဲချက်ကိုကြည့်ပြီးတပြင်းချလိုက်ပြီ။မောင်ရင်ဟာတတိယမျက်လုံးပိုင်ရှင်ပဲ။ဂမ်ဘီယာပညာကိုကိုကျိုးစည်းဘွားအတွက်အသုံးပြုမဲ့ပုံကိုပဲ။ဒါမှမဟုတ်တစ်ချိန်ချိန်မှာကိုကျိုးစည်းဘွားအတွက်အသုံးမပြုတော့ပဲ။အများအတွက်အသုံးပြုမဲ့သူတော်ကောင်းတယောက်ဖြစ်မှာပါ။ဘာပဲဖြစ်ဖြစ်ဒီနေ့ကျုပ်ဖယ်တော့မှမမေ့ဘူး။တတိယမျက်လုံးပိုင်ရှင်ကိုကျုပ်ပေးရင်ကြည့်ခွင့်ရလို့လဲခုံယူပါရယ်။ဖဲဖေးရင်ရောအလွယ်တကူတင်လို့ရမလား။တင်လို့လွယ်ပါရယ်။ဒါပေမဲ့ဖဲပေရင်ကပြောတဲ့ဟော့ချက်တွေမှန်ကန်မှုကတော့ဖဲပေရင်ရောနှလုံးသားရဦးလိုက်တယ်လားယုံကြည်ဖို့လိုတယ်။ဖဲပေရင်နဲ့ဟော့ပြောသူကတသားရဲ့ဖြစ်နေဖို့လိုတယ်။တသားရဲ့ဖြစ်မှဟော့ပြောချက်တွေသွေးထွက်အောင်မှန်လိမ့်မယ်။ဒီလိုဖြစ်ပေါ်တော့နှစ်ပေါင်းများစွာအချိန်ကုန်ရမယ်လို့ပြောတော့ဘိုးဆန်ဖဲပေရင်တင်ယူစိတ်တွေပျောက်သွားလိမ့်တယ်။ဘိုးဆန်ထိုမျိုးမှာခဏနေပြီးလောင်းကစားအောင်လုပ်ဖို့ကြံရွယ်လိမ့်တယ်။နောက်တနေ့ရောက်တော့သတင်းစိုးတစ်ခုကြားရတယ်။စကက်အဖွဲ့မှာကောင်းကင်ဘာကစားရဲ့အမွှာညီကိုအနံ့မောင်ပါတူဆိုသူဟာကောင်းကင်ဘာကစားရင်ညီပေါ်ကိုဇောက်ထိုးပြုတ်ကြပြီးသေဆုံးခဲ့တယ်လို့ပြောတယ်။ပိုးဆန်ထိုးတဲ့င်းကြတော့စိတ်မကောင်းဖြစ်မိရဲ့။မိမိရဲ့ထူးခြားဆန်းကျင်တဲ့အာရုံနဲ့အံ့ဩသွားမိရဲ့။ဒီလိုအာရုံမျိုးကိုဒီတစ်ကြိမ်မှကြုံတွေ့ရဲ့။လူထူးလူဆန်ရှန်ကာရာရဲ့ကျင့်စဉ်တွေကိုအောင်မြင်စွာလေ့ကျင့်ပြီးတဲ့နောက်ပထမဆုံးကြုံတွေ့ရတဲ့ကြောက်မက်ဖွယ်အာရုံပဲ။မိမိရဲ့ထူးခြားတဲ့အမြင်အာရုံဟာမှန်ကန်မှုရှိတယ်လို့ဖဲပေရင်ပညာရှင်ဂျူအဖိုးရဲ့ဟောချက်မှာလဲကြောက်မက်ဖွယ်မှန်ကန်မှုရှိရဲ့ဒီလိုနဲ့ပိုးဆန်ဟာမိမိရဲ့ဆွမ်းရည်အသုံးချပြီးလောဘတကြိမ်ငွေရှာတယ်ရှာလို့ရသမျှငွေချေယူဘဏ်မှာအနှံထားတယ်သူနယ်စပ်ဒေသမှာလောင်းကစားဝိုင်းပြုလုပ်နေစမှာအသက်အန္တရာယ်နဲ့နှီးကပ်သွားရတယ်နယ်စပ်မြို့လေးရဲ့ထမင်းဆိုင်မှာတဲခုပြီးလောင်းကစားနိုင်မဲ့အခွင့်အရေးကိုစောင့်နေလေရဲ့ထို့အချိန်မှာပိုးဆန်တဲခုနဲ့ထမင်းဆိုင်ရှိရောညင်းရတာတစီရောက်ရှိလာပြီးတရုတ်လူမျိုးတွေဝင်လေရှိရဲ့အင်ဂျင်နဲ့ဘောင်းမီပွားရေဝစ်ထားတဲ့လူတယောက်ဆင်းလာတယ်။မိတ်ဆွေနဲ့မယ့ကိုပိုးဆက်ထင်းနဲ့ကျိုးတို့တခင်လွတ်လိုက်တူပါ။လောင်းကစားပွဲလို့ချင်းကျေးဇူးပြုပြီးတော့ကျုံနောက်ကိုလိုက်ခဲ့ပါလို့ထိုလူကဖိတ်ခေါ်လေရဲ့။ပိုးဆန်လည်းလိုက်လာခဲ့လေရဲ့။မကြမင်းမြို့တနေရာရှိခန်းနားလိုက်ချင်းရဲကိုရောက်ခဲ့လေရဲ့။အပေါ်ထက်မှာတော့တရုတ်တထေးကြီးကပိုးဆန်ကိုကြိုဆိုပြီးကျွန်တော်အခုလို့ကျူဆိုတာကျေးဇူးတင်ပါတယ်ထိုနေ့ကတနေ့ကောင်လောင်းကစားဝိုင်းပြုလုပ်ပြီးရတော့မိမိထုံးစံတိုင်းတရုတ်တထေရိုမတိမတာအနိုင်ယူခဲ့တယ်ညနေဆောင်တဲ့အခါမှာငွေတုပ်ကိုပိုင်ပြီးပြန်မှုပြင်တယ်ထို့အချိန်မှာပဲအင်ရှင်တရုတ်တထေရာဘိုးဆန်ကိုမိတ်ဆွေကိုကျုပ်တို့တရုတ်မိတ်ဆွေရာတောင်းပန်စရာရှိပါတယ်ဒီလိုပါမိတ်ဆွေမိတ်ဆွေကိုလောင်းကစားနေရမှာမယိုးမဖြောက်လုပ်တယ်လို့ကျုပ်တို့ကြိုပြီးတန်တရားဖြစ်မိရဲ့ဒီလိုတန်တရားဖြစ်လာလဲမိတ်ဆွေနဲ့အတူလောင်းကစားဝေးလူတစ်ယောက်ကကျုပ်တို့ရဲ့မိတ်ဆွေပါသူ့ရဲ့တည်င်းပေးချက်အရာမိတ်ဆွေရောက်တော့ဖိတ်ခေါ်ပြီး
ရှိုးဖြောင်းမှုရှိမရှိစောင့်ကြည့်ခဲ့ပါတယ်။ဒီနေ့မိတ်ဆွေနဲ့အတူလောင်းကစားတဲ့ပုံကိုယ်တွေကကြွန့်ကျင်နေသူတွေသူတို့အားလုံးမိတ်ဆွေစောင့်ကြည့်တဲ့အခါမှာမိတ်ဆွေဟာရှိုးသားစွာကစားခဲ့ကြောင်းသိရှိရပါတယ်။ဒီနေ့လောင်းကစားတဲ့ပွဲမှာမိတ်ဆွေမရိုးမဖြောင်းဘူးဆိုရင်မိတ်ဆွေရဲ့အသက်ကိုပေးရမှာတည်စားပါတယ်။ဒါကြောင့်မိတ်ဆွေရဲ့ရိုးဖြောင်းမှုစော်ကားမိတဲ့အတွက်အခုလိုတောင်းပန်ရတာပါ။အဲ့လိုပြောလျာဘိုးဆန်ကယနေ့လောင်းကစားပွဲဟာမိမိရဲ့အသက်အန္တရာယ်ထိခိုက်နိုင်ကြောင်းရှိစားမိပြီးကြောထဲမှာစင့်ကနေဖြစ်သွားတယ်။ဒီလိုနဲ့ဘိုးဆန်ကအနေနဲ့ရဲရဲကိုလဲပြီးလောင်းကစားတဲ့အခါမှာအန္တရာယ်ရောကြုံတွေ့ရတယ်။ဘဝအတွေ့အကြုံတွေအမျိုးမျိုးလည်းစုံလင်စွာရရှိခဲ့တယ်။မိမိရဲ့အဆန်အသုံးပြုပြီးငွေရှာလာရာနှစ်အနည်းငယ်အတွင်းမှာပဲကြီးကြီးတက်ချမ်းသာလာတယ်။ဘိုးဆန်ထိုအချင်းအဆပြီးနှစ်ပေါင်းများစွာလက်ဆောင်ခဲ့တဲ့ရှင်ကုန်မြို့ရဲ့ဝင်ပြီးလောင်းကစားရီလောက်ခိုင်မှုဆုံးဖြတ်လိုက်တယ်။ရှင်ကုန်မြို့တော်ကြီးမှာလည်းသူအတွက်ငွေရှာရတာလွယ်လွန်းလာတယ်။ဘိုးဆန်တယောက်တည်းညစာစားတော့ရင်အထီးကျန်လာတဲ့ဘဝကိုတတိပြုမိရဲ့။မိမိကချမ်းသာကြွယ်ဝပါမယ်။အချွေရံနေပါလာတယ်။မိမိရဲ့လိုအပ်ခြင်းစင်နဲ့လောင်းကစားခြင်းကိစ္စကိုလူသိမှဆိုတာကြောင့်အထီးကျန်နေထားရတယ်။တနေ့သူ့ရဲ့လောင်းကစားမိတ်ဆွေတယောက်ကတဆင့်ကော့တောင်းဘက်မှာလောင်းကစားဝိုင်းတွေစီကားကြောင်ကြားရတယ်။ကော့တောင်းကိုတွားဖို့ဆုံးဖြတ်လိုက်တယ်။သူကဆက်လီတစီကိုငှားပြီးလိုက်ခဲ့လေရဲ့။မကြမီလေပြင်းတွေတိုက်ခိုက်လာပြီးတော့ပိုးပြီးပြင်းထန်လာပြီးတင်းမော့ကတစ်ဖက်ကိုစောင်းပြီးပင်လယ်ထဲနှစ်သွားလေရဲ့ဘိုးဆန်တင်းမော့နှစ်ကြောင့်တည့်ရဲ့အခါမှာတတိထားပြီးတင်းမော့ဘော်ရှိပြင်ပြားယူဖတ်ပြီးပင်လယ်ထဲကိုမျောပါသွားတယ်ရေထဲမှာကျိုးစားကုခတ်ရင်ကျိုးတစ်ချောင်းတွေ့ပြီးမိမိကိုယ်ခန္ဓာနဲ့ပြင်ပြားကိုချိနှောင်လိုက်တယ်ပင်လယ်ထဲမှာ၃ရက်လောက်ကုခတ်ပြီးမိမျောသွားလေရဲ့ပိတ်ကျုံးစုရဲ့ရှိကျုံးတစ်ကျုံးမှာတွားတင်လေရဲ့ဘိုးဆန်တတိရတဲ့အခါမှာအမည်မသိကျုံးတစ်ခုပေါ်ရောက်ရှိနေတယ်ကျုံအနှံလိုက်ကြည့်တဲ့အခါမှာလဲတက်ရှိဆိုလို့တယောက်မှမရှိကြောင်တွေ့ရတယ်။သူ့ရဲ့စာဝတ်နေရေးအတွက်ကြိုးပမ်းရှာဖွေရင်ထူးခြားတဲ့အစွမ်းကိုစင်ချင်မိရဲ့။သူကလူထုလူဆန်ရှန်ကာရိုက်မှတ်တမ်းကိုဖတ်ရှုပြီးထို့စမ်းမြို့ရလို့ဆိုနဲ့ပင်မကြီးစွာကြိုးစားခဲ့တယ်။သူ့ရဲ့ကြိုးပမ်းအားထုတ်မှုကြောင့်ထူးခြားဆန့်ကျင်အစွမ်းကိုပိုင်ဆိုင်ခဲ့တယ်။မိမိရှာဖွေထားတဲ့ငွေတွေလည်းအခုတော့အချင်းလေးဖြစ်သွားပြီ။အခုမိမိရောက်နေတဲ့ကျုံပေါ်မှာငွေစက်ကူတရာတတိတလုံးလောက်တော့အတော်မဝင်ကျုံတယောက်ထဲအတွေးနေတဲ့အခါတိုင်းထို့အကြောင်းတွေကိုပဲစဉ်းစားမိရဲ့ထို့အချင်းအဆပဲသူ့ရဲ့ဘဝမှာအတွေးတဲ့အမြင်တွေကိုရရှိခဲ့တယ်ပင်မကြီးစွာလေ့ကျင့်ထားသမျှအလကားဖြစ်သွားပြီစီးစင်ချမ်းသာရရင်ထို့အရာတွေခံစားပြီးပျော်ကျင်တိုင်းပျော်လိုက်မယ်လို့ရှိမှန်းနဲ့အခုမိမိရဲ့အပျော်တွေဘယ်ရောက်ကုန်တာလဲကျုံပေါ်မှာငွေကြီးချမ်းသာတာဆိုတော့ဘလို့မှအတော်မဝင်မိမိရဲ့မျောလင့်ချက်အိမ်မက်တွေအားလုံးမုံတိုင်းတစ်ခုကဖျက်ဆီးလိုက်တယ်အခုပင်လယ်ထဲမှာလက်တွေ့ဒုက္ခရောက်တဲ့အခါမှာလောကမှာဘယ်အရာမှမမြဲပါလားလို့ယူဆလိုက်တယ်။သူဟာဒုက္ခတွေရနေဒုက္ခကိုရှာတွေ့လိုက်တယ်လို့ဖြစ်သွားတယ်။ထို့အချင်းအဆပဲမိမိကိုယ်ချို့အတွက်ရယူလို့စိတ်တွေမရှိတော့ဘူး။စီးစင်ချမ်းသာတွေရမှပျော်မဲဆိုရင်ဘလောက်ပျော်နိုင်ပါလဲ။ထို့ရာတွေယိုးဤသွားတဲ့အခါမှာလောကမှာနေခြင်းစိတ်ပျောက်သွားနိုင်တယ်။ထို့အချင်းအဆပဲငွေကြေးဥစ္စာရယူခြင်းစိတ်တွေပျောက်သွားလေရဲ့။ဘိုးဆန်ကျုံးမနေတာမီ3လအကြာကျုံးနောက်ဖြတ်သွားတဲ့တငါတဲ့တယောက်ရဲ့လီကိုမြင်လိုက်ရတယ်။တငါတဲ့အဖိုးကလူမရှိရကျုံးကမီးရောင်မြင်တာကြောင့်ဘိုးဆန်ကိုကယ်ဆယ်လိုက်ရတယ်။ဘိုးဆန်အဖိုးကိုကျေးဇူးတုတ်ပြန်တဲ့အနေနဲ့ပါသမျှငွေတွေကိုပေးလိုက်တယ်။သူကကံကောင်းထောက်မစားတော့ရန်ကုန်ပြန်ရောက်လာတယ်။ဘဝဆိုတာဘလောက်တည်မြဲတယ်မတည်မြဲတယ်သူအသိဆုံးဖြစ်ခဲ့ရတယ်။မိမိမှရှိငွေအားလုံးအကျိုးရှိတဲ့နေရာမှာအသုံးချဖို့ဆုံးဖြတ်လိုက်တယ်။လောင်ကစားရရှိတဲ့ငွေရောဗန်အားထုတ်ယူပြီးတော့မြမပြည်အရရရှိမိဘမိချောင်းတွေဆေးရုံတွေစာကြီးတိုက်တွေနဲ့ပရာဟိတလုပ်ငန်းတွေမှာလှူဒန်းလိုက်တယ်။အဲ့လိုလှူဒန်းမိရတဲ့သူ့ရဲ့ရင်ထဲမှာထူးခြားတဲ့ခံစားမှုဖြစ်ပေါ်လာတယ်။ထိုခံစားမှုမှာတခါမှမကြုံတွေ့ဘူးတဲ့ငြိမ်းအေးမှုပဲဖြစ်လေတယ်။တနေ့ဘိုးဆန်ကအထက်မြမပြည်ပဲရှိရွာရဲတွေရနာရှိဇရက်မှာနားခိုးလေတယ်။ဘိုးဆန်ရွာစဉ်လှည့်ပြီးလိုအပ်တဲ့ရည်ရွယ်တွေကိုတူဖော်ခြင်းတရားဆောက်ခြင်းတွေကိုပြုလုပ်ပြီးရယ်ဘိုးဆန်ဇရက်မှာနားနေစဉ်ဇရက်နဲ့မလန့်မကက်ရှိလဲလန့်ဖြတ်သွဲသွားတဲ့ချစ်တီးလဲတစီကိုမြင်လာရတယ်လဲနှစ်စီအနက်နောက်ဖက်ကလိုက်ပါလာတဲ့လဲပေါ်မှာဝေကောင်းစားလာရဲ့ဝစ်စင်ပြီးငိုယိုလိုက်ပါသွားတဲ့မိမလလေးတယောက်ကိုမြင်လေရယ်ထိုမင်းကလေးကိုချစ်တီးတွေကျွေးနဲ့တင်လိုက်တာလားဘိုးဆန်ထိုမင်းကလေးကိုကဲတင်လို့ရကြရွာထဲကိုစုံစမ်းလိုက်ရယ်ထင်းတဲ့အတိုင်းပဲချစ်တီးတွေကကျွေးနဲ့တင်ယူသွားတာမင်းကလေးရဲ့မိဘတွေကအသက်အရွယ်ကြီးရင်လာပြီ။ဘိုးဆန်မင်းကလေးရဲ့ဘဝကယ်တင်ပေးဖို့ဆုံးဖြတ်လိုက်ပြီးရင်တော့
အဖိုးအုံနဲ့အဖွားအုပ်ခေါ်ပြီးမြို့ပေါ်ရှိချစ်တီတိုက်ကိုရောက်လျက်ချစ်တီတရရကက်တီရှင်ပေါ်ပေါက်လာလို့အံ့ဩသွားလျက်ဘူးဆန်အငွေကိုစိုက်ထုတ်ပေးမယ်ပြောတော့ချစ်တီကမတတ်တာတော့ပဲအလျှော့ပေးလိုက်ရတယ်မိန်းကလေးမိဘတွေမှာဝမ်းသာသွားလျက်ဘူးဆန်ကလည်းကက်တီရှင်လို့သဘောထားတယ်မိန်းကလေးအမိမှာမမျှနွယ်လို့သိရတယ်ထို့အခါမှပဲဘူးဆန်မမျှနွယ်ကိုတေးချကြည့်မိရဲ့အသားအိတ်မှာဖြူစင်ဝင်ပါပြီသူမရဲ့မျက်လုံးတွေကဝိုင်းဆက်ကြည့်လင်နေပြီရှည်လျားရဲ့စပင်တွေရှိလျက်သူမရဲ့ကိုယ်လုံးကအလွန်ကြည့်ကောင်းမင်းဆွဲမုတ်ဖွယ်ဖြစ်တယ်ဘူးဆန်မမျှနွယ်ကိုကြည့်ပြီးသူ့ရဲ့တသက်မှာတစ်ခါမှမခံစားဘူးတဲ့ခံစားမှုမျိုးကြုံတွေ့လိုက်ရတယ်ထို့အရာအချစ်ပဲဖြစ်မလားမသိဘူးဆန်မမျှနွယ်ကိုချေးရွှေ့ဆုလိုက်လျာမမျှနွယ်ကလည်းမြစ်တာတုတ်ပြန်တယ်ထို့နောက်မိဘတွေကိုတောင်းရံပြီးသူမကိုလက်ထပ်ယူခဲ့တယ်ဘူးဆန်မမျှနွယ်နဲ့ပေါင်းရင်မိမိပိုင်ငွေတွေကိုပရာဟိတလုပ်ငန်းတွေကိုတဖွဲဖွဲလှူဒန်းနေတယ်။တနေ့ဘူးဆန်ရဲ့အိမ်မှာထူးဆန်းနဲ့မိလာမှုဖြစ်ပေါ်ခဲ့တယ်။ထူးဆန်းနဲ့လို့ဆိုရချင်းမှာဘူးဆန်သိမ့်စီထားတဲ့ရှန်ကာရာရဲ့မှတ်တမ်းဟာအလိုအလျောက်မိလောင်ပြကျသွားတာ။ဘူးဆန်ရှန်ကာရာရဲ့မှတ်တမ်းကိုယွန်းတစ်တာရဲ့မှာတေးချသိမ့်ထားတာ။မှတ်တမ်းနေနာယွန်းတစ်တာအလိုလိုမိလောင်ကျန်သွားတယ်။မိလောင်ကျန်တော့အချိန်မီတိလိုက်ရလို့ငိမ့်သက်လိုက်ရအိမ်ကိုကူးဆက်လောင်ကျန်သွားခြင်းမရှိ။ဘူးဆန်ရှန်ကာရာရဲ့မှတ်တမ်းမိလောင်တော့စဉ်းစားလို့မရရှန်ကာရာရဲ့မှတ်တမ်းကိုမမျော်လင့်မဲမိမရှာညာမွေးပန်းစရာရရှိခဲ့တယ်။အခုထိုမှတ်တမ်းကြီးဟာထူးဆန်းစွာပဲမိလောင်ပျက်စီးသွားပြီ။ထို့နောက်ညာမွေးပန်းနဲ့ပတ်သက်တဲ့သတင်းကိုသိကျင်လာကြောင့်တောင်ပြုံးကိုထွက်ခဲ့တယ်။မမျှနယ်လည်းတောင်ပြုံးပွဲတော်ရောက်ဖူးကျင်တယ်လို့ပြောပြီးဘိုးဆန်နဲ့အတူလိုက်လာတယ်။တောင်ပြုံးရောက်တဲ့အခါမှာညာမွေးပန်းရဲ့သတင်းကိုစုံစမ်းတော့လွန်ခဲ့တဲ့ရက်အနေငယ်ကွယ်လွန်ခဲ့ကြောင်သိရတယ်။ဘူးဆန်ပူပြီးစိတ်ဝင်စားသွားပြီးညာမွေးပန်းတည်ဆုံတဲ့အချိန်ဟောဆုံဆန်းလေရထူးဆန်းတဲ့တိုက်ဆိုင်မှုကြုံတွေ့ရတယ်။ညာမွေးပန်းတည်ဆုံတဲ့နေ့ရက်အချိန်တွေဟာဘူးဆန်ရဲ့ရှန်ကာရိုင်းမှတ်တမ်းမီးလောင်တဲ့နေ့ရက်အချိန်နဲ့တူညီနေရတယ်။ဘူးဆန်ရှန်ကာရိုင်းမှတ်တမ်းမီးလောင်ပျက်စီးသွားပြီးနောက်ထူးဆန်းလိုအပ်တဲ့ကျင့်စဉ်တွေကဘာပေါ်မှာကွယ်ပြောက်သွားမှာဆိုတာကြောင့်မိမိဘဝမှတ်တမ်းရေးသားဖို့ဆုံးဖြတ်လိုက်တယ်။ထို့အချိန်အစပြီးတရေပုံးစာအုပ်ကြီးကိုဝယ်ယူပြီးမိမိဘဝမှတ်တမ်းတွေကိုစီကာပတ်တုံရေးသားခဲ့တယ်။သူဟာမှတ်တမ်းတွေကိုတနေ့ပြီးတနေ့တတိယတလောက်ကြိုးပမ်းပြီးရေးသားခဲ့တယ်။ဗန်ရရတဲ့ငွေတွေကိုတဖြည်းဖြည်းထုတ်ပြီးရရရရလှူဒန်းနေလေ။အဲ့လိုမြန်မာပြည်အနှံ့လဲ့လဲ့လှူဒန်းတဲ့အခါမှာမမျှနွယ်ဟာအစာပိုင်းမှာဘူးဆန်တော်ကိုလိုက်ခဲ့ပေမဲ့နောက်ပိုင်းမှာခီးပန်းတယ်လို့ဆိုပြီးမလိုက်တော့ပေ။မမျှနွယ်အားလက်နေချိန်မှာမကောင်းတဲ့အပေါင်းအဖော်တွေနဲ့တွေ့ပြီးဖဲရိုက်တဆပြုတ်လေ။ဖဲဝါရောအငြိမ်မင်းသမီးဟောင်းတယောက်ရဲ့နေအိမ်မှာပြုလုပ်လေတယ်။မမျှတွေကထိုအိမ်ကိုသွားပြီးဖိတ်ကစားလေးရှိရဲ။အဲ့လိုဖိတ်ကစားတဲ့အခါမှာဖဲဝါကိုပလိတ်တွေဝင်ဖမ်းတာကြောင့်ဘူးဆန်မမျှနယ်အတွက်အဆက်ရခဲ့ရတယ်။ဘူးဆန်ထိုအချင်းအဆပြီးမမျှနယ်အိမ်အပြင်မထွက်ဖို့အမိန့်ထုတ်ခဲ့တယ်။ဘူးဆန်မြမပြီးအနှံ့လှဲ့လေလူတိုင်းရင်ဟင်းတဒနယ်ပဲရှိစင်ရတဲ့မိသားစုကမောင်ပါတင်းဆွေလူငယ်တယောက်ကိုကောလိပ်ကြောင်ထားပြီးဖို့ရန်ကုန်ကိုခေါ်ဆောင်လာခဲ့တယ်။မမျှနွယ်ကမောင်ပါတင်ကိုခေါ်တာကိုမနှင်းမြှောင်းနဲ့အိမ်မှာလူပိုတယောက်ရှိရမကောင်းနွယ်တော့မောင်ပါတင်ကိုတိတ်မုံတာပဲမောင်ပါတင်ကအတော်ရိုးတာနွယ်ရဲ့သူ့လောလောဆယ်အိမ်မှာပဲထားတာကောင်းပါမယ်နွယ်တော့သူ့ရုပ်ကိုမြင်ကြတာသဘောမကျပါဘူးသူကတော်တော်အကြီးတန်းတာအကြီးတန်းတာအရေးမကြီးပါဘူးနွယ်လူတယောက်မှာရိုးဖြောင်းတဲ့စိတ်တည်းရှိဖို့အဓိကပါမမျှနွယ်မောင်ပါတင်ကိုသဘောကျပုံမရပဲအစဉ်အတန်းခွဲကြပြီးဆက်ဆံနေရယ်ဘိုးဆန်ကမြမပြည်ရှိအလူတန်းဆုံးပုဂ္ဂိုလ်တစ်ယောက်ဖြစ်ပေမဲ့သူကသူ့ရဲ့နာမည်ကိုအတတ်နိုင်ဆုံးလှုပ်ဝက်ပြီးလူရန်တာကြောင့်လူသိရှင်ကြမဖြစ်ခဲ့မောင်ပါတင်ကမမျှနွယ်ရဲ့လူတန်းဆောင်ခွဲကြရဲ့ဆက်ဆံရေးကိုခံနိုင်ပုံမရှိတော့ဘူးဒါကြောင့်မောင်ပါတင်အဆောင်မှနေချင်တယ်လို့ဆိုတာကြောင့်ကိုလေးကြောင့်အဆောင်ကိုနေထိုင်စေရယ်ဘိုးဆန်လောင်းကစားပြုလုပ်ပြီးရှောက်ပွေးထားတဲ့ငွေကြေးဥစ္စာတွေကိုလူရန်ခွင့်ရတာကြောင့်ကျိန်းတဲ့ပီတီဖြစ်မိရယ်။ဗန်ရငွေရောအကျိုးရှိရှိလူရန်ကရာတဖြည်းဖြည်းနှဲပါလာတယ်။မြမပြည်အနှံ့ကိုကိုရန်ခီးထွက်ပြီးလူအပ်တဲ့ဒေသမှာလူရန်ခဲ့တယ်။အဲ့လိုလူရန်ရမှာမိမိရဲ့အလူဟာရေများရမိုးရွာတော့အလူမျိုးမဖြစ်စေဖို့အထူးသတိထားတယ်။နှစ်စဉ်အညာဒေသရှိရွာတွေကိုရေရင်းတွေလှည့်လည်တူတယ်။မရှိစင်းရဲသားတွေအတွက်စေဝရလူရန်နဲ့အဲ့လိုလူရန်ရမှာအမည်မသိလူတယောက်အဖြစ်နဲ့ပဲလူရန်နေတယ်။မိမိကရန်ကုန်မြို့ရှိတထေးတရားဝဲကိုစားလာရောက်လှူဒန်းပေးရပါလို့လူအများကိုပြောတယ်။တနေ့အလှူဒါနတွေပြုလုပ်ပြီးမိုးရသည်ဝင်ရောက်လာတာကြောင့်
ရန်ကုန်မြို့ပြန်ခဲ့တယ်။သူ့ရဲ့ခန္ဓာကြီးကျယ်အိမ်ယူရောက်တဲ့အခါမှာခြံစောက်မရှိပဲတကားကိုဆီထားကြောင်တွေ့ရတယ်။ခြံစောက်ကလားဖယ်ကိုရောက်နေရဲ့မသိ။အိမ်ထဲရောက်တဲ့အခါမှာသမင်းချက်မိမာရောလည်းမမြင်ရ။တက်ဆက်တခြင်းနဲ့တတိချားလိုက်ရတယ်။ဘိုးဆန်မမြနဲ့ဝမ်းသာသွားစေဖို့အတန်မပြုတ်ပဲအခန်းထဲဝင်မှုချမ်းတယ်။အခန်းတကားဖွင့်လိုက်တဲ့အခါမှာကပုတ်ကေကိုလေလျောင်းနေရဲ့မမြနွယ်ကိုမြင်လာရတယ်။မမြနွယ်ကအခန်းတကားကိုကြောပေးပြီးဘီတဆောင်အိတ်နေတယ်။ထို့အချိန်မှာအိတ်ခန်းနဲ့တွဲရဲ့ရေချိုခန်းကယောက်ျားတယောက်ရဲ့တခြင်းတွေကိုကြားလိုက်ရတော့ဘိုးဆန်ကနှွေးခေါင်ခေါင်မူးကျုပ်ပြစ်တယ်လို့ခံစားလိုက်ရတယ်။ထို့ယောက်ျားရဲ့အတန်ကိုကောင်းကောင်းသိရဲ့မောင်ပါတဲ့ရဲ့အတန်မမြနွယ်ကလေလျောင်းနေရနေမောင်လေးရေမြမြချိုးလေးကွယ်မမဆောင်နေကြားလာပြီလို့အော်ဟစ်ခေါ်ပေါ်လေရဲ့ထိုးချိန်ပိုးဆန်အရင်ထဲမှာပူပြင်းလာတယ်။အယူဆိုအကြီးတန်လွန်လာတဲ့မောင်ပါတဲ့ရောအမုန်းကြီးမုန်းနေဆွေမမြနွယ်ဟာဘာလို့ပြောင်းလဲသွားလဲ။မိမိမကမပါယောက်ျားရှိနေအောင်မိနေပြီလား။မောင်ပါတဲ့လူလူကလည်းကျေးဇူးရှင်ရဲ့မျက်နှာမှာမထောက်စော်ကားရက်တယ်။မောင်ပါတဲ့ရဲ့ရိုးဖြောင့်မှုတွေကဘယ်ရောက်သွားလိမ့်လဲ။ထိုးချိန်မှာမမြနွယ်ကကတင်ပွားဆင်ပြီးရေချိုးခန်းထဲဝင်သွားလိမ့်တယ်။ပိုးဆန်ရေချိုးခန်းကိုအကြည့်ရောက်သွားပြီးရှောင်ရမ်းပြီးမျက်လုံးတွေကိုစုံမိလိုက်တယ်။ရေချိုးခန်းရဲ့အဖြစ်အပျက်တွေကိုညင်လိုက်ရတယ်။မောင်ပါနေနဲ့မမြတွေတို့ဟာရေချိုးစင်ကန်ရဲ့မှာရှိနေကြတယ်။ဘိုးဆန်သစ္စာမဲလူနှစ်ယောက်ချောင်းသွေးတွေစုပွက်လာတယ်။သူတို့တရိတ်ဆန်စိတ်မျိုးငါမထားသင့်ပါဘူး။ငါဘဝရဲ့ပြီးပုံကအဟောင်းပိတ်ပြီးပြီးပုံကအသက်ဖွင့်ဖို့အချိန်တန်ပြီ။တကယ်တော့ဘာတစ်ခုမှအမြင်မရှိမသေးစားမရေရာတဲ့သဘောတွေပါပဲ။ဒီတော့ငါဘာလုပ်ရမှာလဲ။ဘိုးဆန်မိမိလုပ်ရမယ့်အရာကိုတွေးတောမိသွားပြီ။အိတ်ခန်းထဲဝင်ဖန်ဆာအုပ်ကိုယူလိုက်တယ်။ပြီးတော့အိမ်ပေါ်ကနေဘသူမှမသိအောင်တိတ်တဆိတ်ပြန်ထွက်ခဲ့တယ်။ဘိုးဆန်ချန်အပြင်ရောက်တဲ့အခါမှာကြီးကျယ်ခန္ဓာအိမ်ရောတစ်ချက်ဆောင်းကြည့်ပြီ။ဘာဝမှမမောစရာမရှိတော့ပါဘူး။ရေပွက်ပမာလို့တီးတိုးရေရိုရင်ကြောခိုင်းထွက်ခွာလာခဲ့တယ်။ဘိုးဆန်ဘန်းငွေအလုံးထုတ်ပြီးမြမပြည့်အရရကိုလှည့်တယ်လူတန်းခဲ့တယ်။အဲ့လိုလူတန်းမင်းသူရက်လက်တဲ့တပြားတစ်ချက်မှမကျန်တော့တဲ့အခါမှာမွန်ပြည်နယ်ကေလာတတောင်မှာတောကြောင်လေးဆောင်ပြီးရဟန်းပြုတ်ပြီးတပားရဲ့တရင်တုံးလေးရယ်ဘိုးဆန်ထုတ်ချင်းရဆပြီးပြီးပြေဆုံဆုံငင်းချမ်းမှုရရှိခဲ့ရဟန်းပြုတ်တဲ့အချိန်မှာရန်ကုန်မြို့ဗဟန်းကြတော့ရလဲရှိဘိုးဆန်ရဲ့အိမ်ကြီးမှာကြောင်မက်ဖွဲ့အဖြစ်ဆိုကြီးကြုံတွေ့ရတယ်ထို့အဖြစ်ဆိုရာအောဘွယ်အလွန်ကောင်းတဲ့တိုက်ဆိုင်မှုကြီးလည်းဖြစ်လေရယ်ဘိုးဆန်တရမွန်ပြည်နယ်ကေလာတတောင်မှာရဟန်းပြုလိုက်တဲ့အချိန်မှာပဲတိုက်တိုက်ဆက်ဆိုင်ပိုးဆန်ရဲ့ဘဝမတန်တွေရေးသားပြီးထဲ့သွင်းထားတဲ့ထင်းရှုတတားကြီးဟာအလိုအလျောက်မီးတောက်လောင်လေးရယ်ထိုမီးလောင်မှုရာအလွန်ပြင်းထန်လာတာကြောင့်အိတ်ခန်းထဲမှာအချစ်နှလန်ထနေရဲ့မောင်ပါတဲ့နဲ့မမြနယ်လည်းလွတ်မြောက်ခြင်းမရှိခဲ့ပေပြီးပုံကအဟောင်းပိတ်ပြီးပြီးပုံကအစ်စ်ကိုဖွင့်လိုက်တဲ့ပိုးဆန်ဟာထိုအဖြစ်ဆိုးတွေကိုမသိရှာပေသိဖို့လည်းမကြိုးစားတော့ပေအရာအားလုံးပြီးဆုံးသွားလိမ့်ပြီဒီနေ့ညမှာပြပြပေးသွားတဲ့ခံပြရမျက်လုံးပိုင်ရှင်ရဲ့စက်သိန်းပါလီကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့ညချမ်းလေးဖြစ်ပါစေရှင်